ရှင်ဤရန်ကုန်မြို့တော်တင်းဆောင်ကနေတင်ဆက်ပေးမယ့်သတင်းကြောင်းအားကတော့88နှစ်မြောက်တပ်မတော်နေ့ကိုချိုးဆိုကုန်ပြုသောအပြင်ကွန်ကရစ်လမ်းသစ်ဖွင့်ပွဲကျင်းပတဲ့သတင်းဖြစ်ပါတယ်။88နှစ်မြောက်တပ်မတော်နေ့ကိုချိုးဆိုကုန်ပြုသောအပြင်တကုံမြို့တိတောင်ဝိုင်းမြို့နယ်ဘေးနောင်အမှတ်1လမ်းနဲ့တည့်ရပင်ချောင်းကရုစိတ်ကြားကွန်ကရစ်လမ်းသစ်ဖွင့်ပွဲနဲ့တောက်သုံးရီပေးဝေခြင်းကိုမတ်လ17ရက်နေ့နံနက်ပိုင်းကအဆိုပါလမ်းမှာကျင်းပရာရန်ကုန်တိုင်းဒေသကြီးဝန်ကြီးချုပ်ဦးစိုးသိန်းရန်ကုန်တိုင်းစစ်ဌာနချုပ်တိုင်းမှုဘုချုပ်ညွင်ဆွေတိုင်းဒေသကြီးအစိုးရအဖွဲ့ဝင်ဝင်ကြီးများတိုင်းဒေသကြီးဌာနဆိုင်ရာတာဝန်ရှိသူများဒေသခံပြည်သူများတက်ရောက်ကြရလို့သိရပါတယ်။ဥစွာကွန်ကရစ်လမ်းသစ်အားတိုင်းဒေသကြီးဝန်ကြီးချုပ်တိုင်းမှုလုံခြုံရေးနှင့်နေဆဲရေးရာဝန်ကြီးဗိုလ်မှူးကြီးဝင်တင်စီပင်သာရေးဝန်ကြီးမြို့တော်ဝန်ဦးဘုထေလမ်းမဆက်သွယ်ရေးဝန်ကြီးတိုင်းဒေသကြီးရဲတပ်ဖွဲ့မှရဲဘူးချုပ်မြို့မင်ထိုက်တို့ကဖဲချုပ်ဖြတ်ဖွင့်လှစ်ပေးကြပါတယ်။အဲ့ဒီနောက်ဝင်းကြီးချုပ်နဲ့အဖွဲ့ကကွန်ကရစ်လမ်းသစ်အားဖြတ်တန်းကြည့်ရှုစစ်ဆေးကြပြီးဒေသခံပြည်သူများအားရင်းနှီးနှီးတွေ့ဆုံနှုတ်ဆက်ပါတယ်။ဆက်လက်ပြီးအမှတ်၁ရပ်ကွက်အတွင်းဒေသခံပြည်သူများတို့ရှေ့ပေးဝင်မှုအခြေအနေများအားလှည့်လည်ကြည့်ရှုစစ်ဆေးကြပါတယ်။ရန်ကုန်တိုင်းဒေသကြီးစီမင်သာရေးကော်မတီဟာဘရင်နောင်လမ်းအမှတ်၁လမ်းမှတရက်ပင်ချောင်းကရုစိတ်ထိအပိုင်းအားတစ်ဖက်လင်း12ပေစီတိုးချဲ့ပြီးအကျယ်48ပေရရှိအောင်လမ်းသားတိုးချဲ့ကွန်ကရစ်ခင်းကျင်းအားကျန်4588တသမ86တန်းကုန်ကြပြီးစိုက်ပျိုးမွေးမြူရေးအမှတ်၁ရပ်ကွက်ရှိအိမ်ကြီး1065လုံးအိမ်ထောင်စု9325စုအားတနေ့လင်းရေကောင်လန်3တသမ2ကာလတန်းပေးဝေနိုင်ရွတ်လကုံးမြေရေးတန့်စင်ဆဲအုံမှာရေပိုင်လိုင်း66265ပေးတွယ်တန်းခြင်းချံပါကန်နကန်တိဆောက်ခြင်းလုပ်ငန်းများကို2020-2023ဘဏ္ဍာရေးနှစ်တွင်လုပ်ငန်းတန်မှုစက်တန်းမှာ24,900 တန်းဖြင့်ဆောင်ရွက်ခဲ့ပြီးအခုအခါအိမ်အောင်စု456စုကိုရေသွဲတန်းပြီးရေပေးဝေလျက်ရှိရလို့သိရပါရဲ့ရှင်။